မင်္ဂလာပေါင်းနဲ့ခါညောင်းကြပါစေခင်ဗျာ။လောကကျော် channel ကပြန်လည်ကြိုဆိုလိုက်ပါရစ်။ကျွန်တော်ကတော့တင်ဆက်သူအက်ဒမန်ပါ။ဒီကနေ့တင်ဆက်ပေးမယ့်သတင်းကြောင်းအလေးတွေကတော့စစ်ကောင်စီတပ်မှလိန်ပိုင်းဆိုင်ရာထိပါမှုနဲ့အနိုင်ကျင့်နှိပ်စက်မှုတွေကြောင့်အမျိုးသမီးစစ်သည်တွေထွက်ပြေးနေကြရဆိုတဲ့သတင်းရဲ့ရုရှားစစ်တပ်ကလည်းလမ်းနဲ့မလုံလောက်လို့စစ်ကောင်စီကထုတ်တဲ့120မမမော်တာကြီးတွေကို300ကျောင်းယူကရိန်းကတပ်တွေပြလာတဲ့သတင်းနဲ့ကင်းနီကိုရောက်ရှိနေတဲ့စစ်ကောင်စီရဲ့ဘလူးစစ်ကြောင်းကလည်းတိုက်စုံမှုများနေရာကြောင့်တရဲစစ်ကြောင်းဖြစ်သွားပြီလို့ဆိုကနမေတွင်နေတဲ့သတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ဦးစွာပထမကျမ်းမဲ့စစ်ကောင်စီတပ်တွေမှလိန်ပိုင်းဆိုင်ရာထိပါမှုနဲ့အနိုင်ကျင့်နှိပ်စက်မှုတွေကြောင့်မျိုးသမီးစစ်သည်များထွက်ပြေးနေကြကြောင်းတရင်သတင်းရင်းမြစ်တွေထံကသိရှိရပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်ပြည်သူလူထုရဲ့ခုခံတွန်းလှန်မှုကြောင့်စစ်သားများပြားတေဆုံးလဲရှိရာစစ်သားများမလုံလောက်မှုတွေဖြစ်ပေါ်လာကြောင်း၎င်းချင်းတွေများကြောင့်ရခိုင်ခေတ်ဆက်ဆက်တိုက်ပွဲများမှာအုံပြုခဲ့လာသောမျိုးသမီးစစ်သည်တွေကိုရှေ့တန်းစစ်မြေပြင်တို့မှာစတင်အုံပြုလာကြောင်းသိရှိရတာပါ။မျိုးသမီးစစ်သည်တွေကိုရှေ့တန်းစစ်မြေနယ်ပြင်မှာအုံပြုနိုင်ရန်အတွက်စည်ရေးလေးကျင့်အရာရှိချုပ်ရုံ၏အုံပြုခဲ့လာသောမျိုးသမီးစစ်သည်တွေကိုရှေ့တန်းစစ်မြေပြင်တို့မှာစတင်အုံပြုလာကြောင်းသိရှိရတာပါ။မျိုးသမီးစစ်သည်တွေကိုရှေ့တန်းစစ်မြေနယ်ပြင်မှာအုံပြုနိုင်ရန်အတွက်စစ်လေးကျင့်အရာရှိချုပ်ရုံ၏ညွန်ကြားချင်တဲ့ရာရှိနဲ့အခြားအဆင့်မျိုးသမီးစစ်တေအလုံးကိုအတုံးလိုက်ခွဲကနေပြီးတော့မှကျမ်းပတ်နှိမ့်နေတင်တဲ့များမတက်မနေရတက်ရောက်ခိုင်းကြောင်းလက်ရှိမှာတင်တန်းပတ်စဉ်နှစ်ထိရောက်ရှိနေပြီဖြစ်ကြောင်းသိရှိရပါတယ်။စစ်တင်တန်းတွေမှာတင်တန်းဆရာနဲ့ကြီးကြပ်ရေးတာဝန်ရှိသူစစ်သားတွေကရက်သေးစားနဲ့မူရေးစေဝါသုံးဆွဲပြီးမျိုးသမီးစစ်တွေကိုတင်တန်းရဲ့တင်ရိုးထဲကျော်လွန်နဲ့အမြင့်ကနေခုံချစေခြင်းမောင်းနေနေတဲ့ကားပေါ်ကနေခုံချတဲ့တင်ရိုးတွေကိုလည်းမလိုအပ်ဘဲတွန်းကန်ချခြင်းလေ့ကျင့်အများတွေနှိမ့်ဆက်ခြင်းများလုံဆောင်ကြောင်းသိရှိရပါတယ်။ဒါပြင်စစ်တင်တန်းတွေမှာမျိုးသမီးစစ်တွေကိုတင်တဲ့ကြီးကြဲစေသားတွေကလေမန်းဆိုင်ထိပါမှုတွေကိုအုပ်စုဖွဲ့လုံဆောင်ကြကြောင်းအကြမ်းဖက်မှုနှိမ့်နေတင်တဲ့အပတ်စဉ်နှစ်အတွက်တင်တဲ့နာမျိုးသမီးစစ်သည်တွေနေပြည်တော်ကဆရာကနှစ်မြေဆောင်တထောင်စစ်စေးရုံမှာဒါရောက်ကျမ်းမာရေးစစ်စေးစဉ်တင်တဲ့နာမျိုးသမီးစစ်သည်ငါးဦးထွက်ပြေးတော့ကြောင်းသိရှိရပါတယ်။စစ်ကောင်စီတပ်ကထွက်ပြေးတဲ့မျိုးသမီးစစ်သည်ငါးဦးကိုပြန်လည်ဖမ်းဆီးနိုင်ရဲ့ပိတ်ဆို့ရှာဖွေစစ်ဆေးမှုများလုံဆောင်ခဲ့တော့လဲမမိခဲ့ကြောင်း၎င်းတရင်ကိုဖုံးပြထားကြောင်းသိရှိရပြန်လာပါ။အမျိုးသားညွေဆိုရအန်ယူဂျီရဲ့ရဲနဲ့စစ်သားစီရင်များအတွက်ကုညီပေးကော်မတီကတာဝန်ရှိသူတို့ကထပ်ပြေးတော့မျိုးသမီးဖြစ်စဉ်တွေလာရောက်ဆက်သွယ်တာမရှိသေးပါဘူး။လာရောက်ဆက်သွယ်ရတဲ့ဒီမျိုးသမီးစစ်သည်တွေကိုအထူးကူးစိုက်ကူညီပေးတော့မှာပါ။လာရောက်ဆက်သွယ်ဖို့လည်းမျှော်လင့်နေပါတယ်လို့ပြောဆိုထားပဲဖြစ်ပါရယ်။ဂျမစစ်ကောင်စီကမျိုးသမီးရာရှိတင်တဲ့များမျိုးသမီးစစ်သည်အခြားအဆင့်များကိုယခုနောက်ပိုင်းမှာတိုးမြင့်ခေါ်ယူမှုတွေပြုလုပ်လာကြောင်းသိရှိရတာပါ။၎င်းတွေပို့ဆောင်မှလည်းပြည်သူတွေကနန်းစီရံမာတွေဆွဲထည့်ဖို့ကိုအကြံများပေးထားကြပြီ။အခြေကလိုက်လို့ပြေးတာလား။ဩပြေးလို့လိုက်တာလားဆိုတဲ့တချင်းစာတော်ကိုလည်းလာရောက်မှတ်ချက်ပေးထားကလက်သေးကိုလောင်ပြောင်နေကြတာပဲဖြစ်ပါရယ်။ဆက်လက်ပြီးယူကရိန်းနဲ့ကျူးကျော်စစ်ဖြစ်ပွားနေတဲ့ရုရှားကလည်းလက်နက်မလုံလောက်တာကြောင့်ဂျပုဦးဆောင်တဲ့ဂျမ်ဘက်စစ်ကောင်စီကာဘာဆာစစ်ရုံတွေကထုတ်တဲ့120မမမော်တာကြီးတွေကိုတုံးပြီးတိုက်ခိုက်နေရကြောင်းယူကရိန်းကတပ်ပုံတွေတကွာတက်တည်ပြလာခဲ့တာပဲဖြစ်ပါတယ်။ရုရှားကယူကရိန်းစစ်မြေပြင်မှာလက်နက်ခဲရန်လိုအပ်ချက်မလုံလောက်တဲ့အတွက်မြန်မာစစ်တပ်ကထုတ်တဲ့120မမမော်တာကြီးတွေကိုပါတုံးနေရတယ်လို့ယူကရိန်းလက်နက်ကျွမ်းကျင်သူတွေကတက်တည်နေတကွာတင်ပြခဲ့တာပါ။ကိုစင်သွန်နိုင်ရဲ့၎င်းသတင်းပို့ဆောင်မှလည်းဗိုလ်မတွေကအဲ့လို post နဲ့အာသာဖျားတဲ့ဘဝမရှက်ဘူးလား။ရုရှားကစနေစတိုင်းစစ်ဖြစ်လို့ရကြောင်းသူကနေသူတော်ပေါ်လို့ဂျင်းပို့ဆိုကဘောမတွေဂုံစားမဲ့ထင်တာဂုံမစားပဲထိရှာနေကြတော့ကိုလေတွေ့ရှိရပါတယ်နောက်ထပ်သတင်းကြောင်းအလေးကတော့ကင်းနီပြည်နယ်ကိုစစ်ကြောင်းထိုးဝင်ရောက်နေတဲ့စစ်ကောင်စီရဲ့တပ်မ69လောက်ခန့်ဘလူးစစ်ကြောင်းကလည်းကင်းနီပူပေါင်းအဖွဲ့တွေရဲ့တိုက်ခိုက်ခံရမှုကြောင်းထိခိုက်တိုက်စုံမှုများနေကြောင်းသိရပါတယ်မိုးပြရိုက်ကောလမ်းမတစ်ချောင်းမှာပြီးခဲ့တဲ့ဇွန်လ21ရက်ကစတင်ကစစ်ကောင်စီတပ်နဲ့တော်လိုင်းတပ်ဖွဲ့များတိုက်ပွဲများပြင်းထန်နေပြီးနှစ်ဖက်ထိခိုက်တိုက်စုံမှုများရှိကြောင်းကင်းနီစီရဲ့သတင်းရင်းမြစ်ထံကသိရပါတယ်စစ်ကောင်စီတပ်အစိုးရလမ်းမကြီးတစ်ချောင်းစစ်ကြောင်းထိုးနေပြီးရှမ်းပြည်ခြေဆိုင်တပ်တွေကိုကင်နီတို့ပို့ဆောင်ကကင်နီပူးပေါင်းတပ်တွေကိုလည်းတိုက်ခိုက်နေခြင်းဖြစ်ကြောင်းသိရပါတယ်။သူတို့ပြောတဲ့ဘလူးစစ်ကြောင်းလားဘာလားတော့မသိဘူး။သိတာအသုံးယုံပဲ။စစ်ကြောင်းထိုးလာလိုက်ထိုင်ဖြုတ်လိုက်ဆိုတော့တင်းအရာတွေထက်တိုးပို့ပြီးမိုးပြင်းလမ်းမကြီးကိုထိန်းချုပ်ချင်နေတာ။ဘလူးစစ်ကြောင်းကတပ်တန်းကုံဆုံးတာများလာတော့လက်လက်ကြီးပြစ်ကိုတွေကလည်းတောက်လျှောက်ပြစ်နေတာ။လက်နက်ပြည့်စုံမရှိတဲ့ဇကိုင်းကိုပဲသူတို့လှုပ်ချင်တိုင်းလှုပ်လို့ရမယ်။အခုတော့ဗျာဘလူးစစ်ကြောင်းကတင်းရဲစစ်ကြောင်းဖြစ်သွားပြီးတေကုံလို့ဆိုကကင်းနီစီရဲ့တရင်မြက်က ARI တိုင်းကိုပြောကြထားတာပါစစ်ကောင်စီကစကိုင်းတိုင်းမှာပြည်သူတွေကိုမီးရှို့ကစူးလိုက်ပြန်လိုက်တပ်ဖြတ်ပြခဲ့တယ်ဘလူးစစ်ကြောင်းဆိုတဲ့တပ်မ69တပ်ဖွဲ့တစ်ခုလုံးကိုကင်းနီကိုပို့ဆောင်ထားခြင်းဖြစ်ပါတယ်လက်ရှိမှာဘလူးစစ်ကြောင်းလိုနာမည်ပေးထားတဲ့တပ်မ69လောက်ခန့်ခလာရ908တရင်ပါဝင်စစ်စင်ကိုကဲမှုဌာနချုပ်အမှတ်လေးလောက်ခန့်တရင်တွေမှာဒီမိုးဆိုးမြို့နယ်တွင်စစ်ကြောင်းထိုးဝင်ရောက်နေပြီးကင်းနီပူးပေါင်းတပ်တွေရဲ့တိုက်ခိုက်ခံရမှုကြောင့်တိုက်စုံမှုများနေပြီးအင်အားများထပ်မံပို့ဆောင်နေရတော့လေစစ်တပ်ဝါရပြန် channel တွေမှာတော့အနိုင်ရရှိနေကြအောင်ရေးသားဖော်ပြထားကြတာပဲဖြစ်ပါတယ်။အခု uniform ကိုကြည့်ရတာလေပိုင်းတိုင်းကထောက်ဖို့တက်ကပဲထောက်ပံ့နဲ့ပို့ဆောင်ရင်တည်းလာဘကထောက်ဖို့တင်းနေတဲ့နန်းတွင်ထောက်ဖို့တက်ကတကယ်ဆိုထောက်ပံ့ရင်လည်းပို့ဆောင်ရင်တည်းရောင်ရှည်ထပ်ပနှင်းနှင်းနဲ့လည်းရှိတာထောက်ဖို့တက်တွေအများကြီးကမှတိုင်းတွေကြော်ခွာပြီးပို့နေရပုံထောက်ရင်တော့တန်ရအတော်ပြုံးသိနေလို့ထင်တယ်။ကင်းနီကွင်းဆိုရင်ရှေးပိုင်းတိုင်းထောက်ဖို့တက်တွေလည်းရှိတယ်လို့စီရီယံပြုတ်လုထားတဲ့စစ်ဗိုလ်တို့ကပြောကြားထားပဲဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီတပ်ပြေးခဲ့တဲ့ဇွန်လ24ရက်နေ့ကလည်းရှမ်းကင်နီနယ်ဆက်ပင်လောင်းဖယ်ကုန်းဘက်ကိုစစ်ကောင်စီအင်အားတထောင်ကျော်အင်အားဖြည့်တင်းက
Sekarang si 50 ni bani, teman yang si lajau, kini tolong ini terbang suruh yang ani tiap hari. Di sini jauh ni dia kau terlalu banyak kamyah, alam ini kosin ni baca macam mana jawab si kamyah.